ဣရန်ရှေးနံထွေးများတိုက်ခိုက်ခံရမည်ကိုစိုးရိမ်လာရသဖြင့်နိုင်ငံတကာရှေးနံစိန်နှုံများတိတိတတ်တာမြင့်တက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့ရက်သတ္တပတ်ကနိုင်ငံတကာရှေးနံစိန်နှုံများတိတိတတ်တာမြင့်တက်ခဲ့ကတနစ်တာအတွင်းတပတ်ပြီးတပတ်စံချိန်တင်စိန်နှုံမြင့်တက်မှုဖြစ်ခဲ့ပါသည်။ပြီးခဲ့တဲ့ရက်သတ္တပတ်အတွင်းတက္ကသိုလ်အနောက်ပိုင်း Intermediate WTI မှနိုဝင်ဘာတင်ပို့မှုမှာ900ခန်းနှုံးကျော်မြင့်တက်ခဲ့ပြီး2023မတ်လနောက်ပိုင်းအပတ်စဉ်ဈေးနှုန်းမြင့်တက်မှုအများဆုံးဖြစ်ခဲ့ပါသည်တနင်္ဂနွေနေ့ကရေနံကုမ္ပဏီကြီး Sorry Aramco ကဈေးကွက်မတည်ငြိမ်တဲ့အတွက်အာရှမှဝယ်ယူသူများအတွက်အဓိကရေနံဈေးကိုမြင့်တင်လိုက်ပါသည်အာရှမှဝယ်ယူသူများအတွက် RVR ရေနံစိန်းရောင်းဈေးကို $3.9 မြင့်တင်လိုက်ကယခင် $3.65 ဈေးကွက်ရှိမှန်းချက်ထက်ကျော်လွန်သွားပါသည်ဒါကြောင့်စီတပိုင်းလင်းဒေတာအတွင်းနှုံထားထက် $2.2 ပိုများလာပါသည်ဣသရေလတို့ကလက်စားချေတဲ့အနေနဲ့အီရန်တို့ရဲ့ရေနံတင်ပို့ရေးနေရာတွေနဲ့ရေနံချက်စက်ရုံတွေကိုတိုက်ခိုက်လာမှာကိုစမ်းစစ်သူအချို့စိုးရိမ်နေကြပါတယ်။အနာဂတ်ရေနံဈေးနှုန်းအခြေအနေကရေနံတင်ပို့ရေးနိုင်ငံများအဖွဲ့အစည်း OPEC အဖွဲ့ဝင်တနိုင်ငံဖြစ်တဲ့အီရန်ရဲ့အခြေအနေအပေါ်အတော်လေးမူတည်နေပြီးအီရန်ရဲ့နေစဉ်ရေနံစိမ့်ထွက်ရှိမှုကပြန်ပြန်အဖြစ်စီပိုင်းပေါင်း 3.2 တန်းခန့်ရှိပြီးတကဘာလုံးမှထုတ်လုပ်မှုရဲ့300ခန့်နှုန်းရှိနေပါတယ်။ယခုနှစ်မှာအီရန်မှရေနံတင်ပို့မှုကအမြင့်ဆုံးပမာဏသို့မြင့်တက်လာပြီးတနေ့ကိုစီပိုင်း 3.9 တန်းခန့်ရှိနေပါတယ်လို့သိရပါတယ်ရှင်။